ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ပရိသတ်တို့ကအိမ်ဝဲပုံးတွေလားအိမ်ပြင်မထွက်တဲ့သူတွေလားဒါဆိုရင်တော့အခုပြောပြပေးမယ့်အကြောင်းအရာတွေကိုတီမလာတော့မဟုတ်ပါဘူးเนาะဒီဖြစ်စင်လေးကအိမ်ပြည့်ထွက်မှသာမြင်တွေ့နိုင်မယ်ထူးထူးခြားခြားဖြစ်စင်လေးတွေပါဒါဆိုရင်တော့ကျမနဲ့အတူအပြင်ခဏလောက်ထွက်လိုက်ရအောင်เนาะအစီအစဉ်လေးမစခင်တော့ like နဲ့ subscribe တွေ share တွေကိုအားပေးကြပါအောင်เนาะဗီဒီယိုအသစ်တင်တိုင်းဒီလိုခင်ဗျာက notification bell ကိုလည်းနှိပ်ပေးကြပါအောင်ရှင့် အော်တာနဲ့မတ်တက်ကြအောင်နော်ကိုဗစ်တတိယလှိုင်းကပြန်လည်ဆတ်တယ်လို့ကိုကိုတိုင်းဈေးမကြီးကိုကယူဆိုင်ကြပါအစင်းနဲ့ဖြစ်ပြီးဆင်းတော့အစည်းစင်းလေးကိုစားလိုက်ရအောင်မေယာစကီလေးကဇက်ကောင်တွေတကယ်ကိုအသက်ဝင်ပြီးတော့လမ်းမပေါ်ကိုရှောက်သွားနေတယ်လို့ပါပဲဒီပုံကိုမြင်နေလမ်းတော်လန်းလာတိုင်းကတော့ကြောက်လန့်နေမိမှအထင်ရှားပါပဲဒီလိုကြောက်လန့်ဖို့ကောင်းတဲ့ဝစ်စုံတွေကိုဖက်နေကြတာကတော့ချက်ဆရာကောင်းတဲ့စုံတွေပါ သူတို့ကကျိုင်းနောက်ရှေကြီးရဲနဲ့လေးဘ၆ပြီတော့ကြောက်စရာမြေနဲ့ဖုံးနေတဲ့အတူလမ်းမဘော်ကိုထလာခဲ့ကြတာပါပြည်သူတို့ရောအပြင်သွားရင်ဒီလိုမျိုးလူတွေကိုမြင်မှုပါသလားရှင့်ဒီနေ့ကတော့သူတို့အတွက်ကံကောင်းစုံနည်းလို့ဆိုပါမှာပါသူတို့ရှင်မရောက်ခဲလိုက်မှလည်းမြေကျုံသွားပြီးတော့ကားကြီးတစ်စီးလုံးပြုတ်ကျသွားနိုင်ပါတယ်ဒါပေမဲ့သူတို့ကံကောင်းထောက်မစွာတစ်စကန့်လောက်နောက်ကျခဲ့ပါတယ် ဒီလေယင်လေးကဘိုင်လော်ကတော့နည်းနည်းဆိတ်ရှုပ်သွားပုံချင်ပါယေဒီဗီဒီယိုကိုကြည့်လိုက်ပါအောင်တော့တာမန်မှာပဲလေယံမောင်းပြီးတော့လေဘောကိုချက်သွားခဲ့တဲ့အဖြစ်မှဖြစ်သေးပါဘူးဒါပေမဲ့ကန်စူရာကလေရင်ခွေးမတွေ့လို့ချင်ပါရှဲကားလန်းပုံမှာကောက်ရက်လိုက်တာပါဘေးကကားသမားတွေကတော့နည်းနည်းကြောင်အန်းဖြစ်မိမှာကတော့အထီချပါပဲရှဲ တဲ့ဒါရုရှားန <laughs> ိုင်ငံရဲ့ဒ <laughs> ီမျို <laughs> းမှာအပြန့်ထွက်မယ်ဆွေးတော့တိုက်ပွဲ၃တင်ကားတွေကိုမမြင်ချင်မှအဆုံးမြင်ကြရမှာပါခရီးသွားတွေဆွေးတော့လန်ကောင်းလက်နိုင်ပဲမဲတခြားနိုင်ငံတွေကတော့ရှယ်လိုအောင်မထင်ကြပါဘူးရှင်အอสတြေးလျကလူတွေကတော့အာကစားပွဲလာကြည့်ရင်မိုးပြူရှည်ကြီးကြီးအာကစားပွဲပြည့်တဲ့ ठी ကိုခြေတက်တဲ့အမျိုးတွေတို့ထင်မရရဲ့ဒါကတော့သူတို့အာကစားပွဲကြည့်ဖို့အတွက်ကိုင်းထဲမှာစောင့်ဆိုင်နေလို့ကြည့်ပါ အကစားပွဲကဘာကြောင့်မဆ�ရသေးလဲဆိုရင်တော့ခဏကလေးနဲ့ momentum ကျသွားလို့ပါပဲဒါပေမဲ့ပွဲလာကြည့်တဲ့ပရိသတ်တွေကတော့ဓာတ်ကူကူမဆိုင်ဖက်နဲ့ကောင်းဝင်ကြီးတရားလာတဲ့ ठी ကိုစောင့်မြဲစောင့်နေရလဲဖြစ်ပါရဲ့ရှင့် UK ရဲ့လမ်းမာရီမာကတော့ Formula 1ပြိုင်ကားတွေကိုပရိသတ်တွေတွေ့ရပါလိမ့်မယ် DF1 ဟာဆွဲတော့ Manchester လမ်းမာကြီးကိုဖြစ်လာပြီးတော့ KFC ဆိုင်ကနေစက်တော်မန်ကခုတော်မှဝယ်သွားပါသေးတယ်တကယ်ကိုအမိုက်စားပါပဲနော် တဲ့ကနိုင်အောင်ထထတဲ့လူတယောက်ပါလားဒါဆွဲ့နမရီလန်မှာညာဘက်ထည့်ရင်တော့ကြောက်လန့်စရာတွေကိုခံစားရမှာပါအမေရိကန်နိုင်ငံမရီလန်မှာဆွဲနော်ညာဘက်ချိန်နေမှာတစ်ပင်ပေါ်မှာမျက်နှာကြီးတွေကိုအခုလိုဖန်တီးထားကြပါရယ်ဒီလူတွေကဒေသခံညပညာရှင်တွေဖြစ်ပြီးတော့တင်တို့တော့သိချင်မသိပါလိမ့်မယ်ဒါကဂျပွန်စရာအချင်းချင်းကြားမှာရှီပန်းဆားသလိုကြောက်စရာလည်းကောင်းပါတယ်အနည်းငယ်ကြည့်မယ်ဆိုတော့လှပလွန်းတဲ့အနုပညာတွေကိုတွေ့မြင်ရမှာပါ တင်တာဒီမျိုးကိုပထမဆုံးရောင်းရမယ်ဆယ်တော့ကာမောင်ရှင်းနဲ့အောဆာကောင်းတဲ့နေရာတစ်ခုကိုတွေ့ရပါလိမ့်မယ်။အဲ့ဒါကတော့နယူးယောက်မှာရှိတဲ့ထူးဆန်းတဲ့ချင်းပုံစံအဆောက်အအုံပါ။ဒါပေမဲ့ဒါကရုံတစ်ခုပါပဲ။ဒီဇိုင်းဆန်တဲ့မြို့ချောင်းဒီနေရာကိုရောင်းမယ်ဆယ်တော့မကြည့်မဖြစ်ကိုကြည့်ရှုမိမှာပါပဲရှင်။ နေစင်ဒီလိုထူးခြားပြီးတော့အဝဆရာကောင်းစ <laughs> ေမဲ့ဗီဒီယိုလေးလေးကိုတက်ဆက်ပေးမှမဟုတ်လို့ Like နဲ့ Subscribe လေးတစ်ချက်စီနှိပ်ပြီးတော့အားပေးဖို့ကိုတောင်းဆိုချင်ပါတယ်ရှင်။ကြင်လိုက်တဲ့ဗီဒီယိုတိုင်းကိုအရှေဆုံးချစ်ချင်တဲ့ဆင်တော့ Subscribe ပေးတာ Notification လေးကိုလည်းနှိပ်ပေးကြပါဦးနော်။ဒီဗီဒီယိုလေးကိုတိချာပြင်ကြည့်လိုက်ပါ။ဟုတ်ပါတယ်ကျင်တို့အမြင်မမှားပါဘူး။ဘဲလေးကခွေးလေးကိုတွေ့မြတ်ထက်တော်တာပါ။အပြင်လောကမှာဒိတ်ဆန်နေတော့မှတန်ရုံးစနေရှိနေပါပြီနော်။ ပရဇင်းမှာတင်ကာမောင်းရှင်မိုးကားခင်ရှန်ကနေမမမမဲရှာရီကိုထိမှုမှာပါတာရိုင်ကိုကြောက်ပြီးရင်တော့ဒရယ်လိုက်တီယာကြီးတွေကတခြားတော့မဟုတ်ပါဘူးပင့်ကိုမြင်နေပါသူတို့ကဒီအမြင်တွေကနေပိုဝတ်တွေကိုဖန်ယူစားသုံးနေရှိပါတယ်တကယ်ကိုပင့်ကိုအဆူဝေးကြီးပါပဲနော်မေခလိတျာစီလာတဲ့လျှက်စကိတ်ဘုတ်ပြနဲ့အပြန်စီလာကတော့ခွေလျက်စကိတ်ဘုတ်ပါသူတို့နှစ်ယောက်ကလူရရဲ့အရှိမပြန့်ဆိုင်ကိုစီးပြနေကြကြတာပဲဖြစ်ပါတယ်ခွေလေးကဘလောက်ထိများလှည့်ကျင်ထားပါလဲနော် တဲ့နှုတ်ရှင်ပဝဲတွေကိုရှင်ရဲရှောင်းမှာတွေ့ရမှာမဟုတ်ပါဘူးဒီနေရာမှာလဲရှင်ရဲကပုံစံတိုင်းကိုတွေ့ရပါလိမ့်မယ်သင်္ကားမောင်းလာပြီတော့တော့အထက်ကတနည်းအရကရှင်ပဝဲတွေလက်တွေထွက်လာရင်နည်းနည်းကြောက်လန့်သွားမှာပေါ့ဗိမေအနီနာရှောင်းမှာအဆောင်တစ်ခုရဲ့ဒီဇိုင်းဆက်ထားစွာတိမဲ့ဆဲတော့အဟောတောင်းမှာပါဘယ်လိုလဲလှမလားလားနော်အရှမ်းကိုကြည့်မှာတယ်ငှက်ကလေးအကြီးတကောင်ကခြံတစ်ချံကနေလွမြောက်သွားပြီတော့မြို့ရဲမှာရှောက်ပြေးနေကြတာပါကံကောင်းတာကငှက်ကိုဖမ်းမိခဲ့လို့တာပေါ့နော်နှမဆွယ်တော့လူတွေကိုပါလိုက်ပြီတော့ဒုက္ခပေးရုံမှာပါ အပြစ်လောက်ကမှဖြစ်ပြပြောင်းလဲနေတဲ့တရှိတမရတဲ့မဟုတ်ပဲနဲ့တဘာဝတရားကြီးလေးပေါဝင်နေပါဗျ။မြမ္မာပြည်မှာဆယ်တော့ဒီလိုဖြစ်စင်နေကိုနေထီးဆောင်နေလို့ခေါမလာပေါ်တော့။လာရှဲအလဲယောင်ဖြစ်သွားတဲ့အခါမှာကြိန်လွှာလေးတွေကနေပါလှတဲ့အလဲယောင်တွေထွက်ပေါ်လာခဲ့ရလည်းဖြစ်ပါတယ်။ဒီဖြစ်စဉ်အတွက်တော့ကြောက်စရာမရှိပါဘူးရှင်။ ဟုတ်ကဲ့ပါရှင်ဒီကနေ့ဖော်ပြပေးခဲ့ရတာတွေကတော့သင်အပြင်သွားမှမြင်တွေ့ရမယ်အပြင်လောကရဲ့အထူးဆန်းဆုံးအရာတွေကိုဆွစစ်တင်ဆက်ဖော်ပြပေးရ ales ဖြစ်ပါတယ်သင်တို့ရောဘလိုမျိုးထူးခြားတဲ့ဖြစ်စဉ်လေးကိုကြုံတွေ့ဘူးတယ်ဆိုတာကွန်မန့်လေးမှာဖြစ်ပေးခဲ့ပါဦးနော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတဲ့အားလုံးကိုကျေးဇူးတင်ရှိပါပါရှင်အပြင်ကပြန်လာမယ်ဆယ်တော့လက်ဆေးဖို့လည်းမေ့ပါနဲ့နော်ပြည်သားများအားလုံးကိုကျေးဇူးထူးပဲတင်ရှိပါပါတယ်တရားတော်လေးကိုပိုင်းဆိုင်နိုင်ကြပါစေရှင်